ဒီမိုင်းမီတန်ကြပြည်သက်များမင်္ဂလာပါရှင်အခုချိန်ကစပြီးသတင်းများကိုစတင်အစီအစဉ်ခံပါမယ်သတင်းကောင်းစဉ်ပြည်သူ့သမ္မတများမနိုင်ငံတော်နိုင်ငံတော်သမ္မတဦးသိန်းစိန်တရုတ်ပြည်သူ့သမ္မတနိုင်ငံသူချစ်ကြည်ရေးခရီးထွက်ခွာခြင်းပြည်သူ့သမ္မတများမနိုင်ငံတော်နိုင်ငံတော်သမ္မတဦးသိန်းစိန်အားတရုတ်ပြည်သူ့သမ္မတနိုင်ငံသမ္မတမစ္စတာရှီကျင်းဖင်ကဂုဏ်ပြုကြေညာခြင်း ပြည်သူ့သမ္မတမြန်မာနိုင်ငံတော်နိုင်ငံတော်သမ္မတဦးသိန်းစိန်သည်တရုတ်ပြည်သူ့သမ္မတနိုင်ငံဟိုင်နန်ကျွန်းဘူအုံမြို့မှာကျင်းပမည့်2019ခုနှစ်အာရှဒေသဆိုင်ရာဘူအောဆွေးနွေးပွဲတက်ရောက်ရန်နှင့်ချစ်ကြည်ရေးခီလက်ပတ်ရန်အတွက်ဒီကနေ့မနက်9:55မိနစ်မှာနေပြည်တော်မှဘူအောမြို့သို့အပြည်ပြည်ဆိုင်ရာမြန်မာလေကြောင်းအထူးလေယာဉ်ဖြင့်ထွက်ခွာသွားပါသည် နိုင်ငံတော်သမ္မတဦးဆောင်နှင့်ချစ်ကြည်ရေးကိုယ်စားလှယ်ဖွဲ့အားဒုတိယသမ္မတများဖြစ်ကြတဲ့ဒေါက်တာဆိုင်းမောက်ခန်းနှင့်ဦးညံထွန်းညှိနှိုင်းကိုယ်ကယ်ရေးမှူးကြီးရေးလီဘုချုပ်ကြီးလှထေဝင်ပြည်အောင်စုဝန်ကြီးများမြန်မာနိုင်ငံဆိုင်ရာတရုတ်ပြည်သူသမ္မတနိုင်ငံတန်ယုံမှတန်ယုံယာယီတာဝန်ခံ Mr. Lucini ဌာနဆိုင်ရာတာဝန်ရှိသူတို့ကနေပြည်တော်လီစိတ်မှာပို့ဆောင်နှုတ်ဆက်ကြပါသည် နိုင်ငံတော်သမ္မတဦးသိန်းစိန်နဲ့အတူပြည်ထောင်စုဝန်ကြီးများဖြစ်ကြတဲ့ဦးဝနာမောင်လွင်ဦးတင်နိုင်သိဦးတန်းထီဒေါက်တာကန်စုံနဲ့ဒေါက်တာမြင့်အောင်ဒုတိယဝန်ကြီးဒေါက်တာဝင်းမြင့်နဲ့ဌာနဆိုင်ရာအကြီးအကဲများလိုက်ပါသွားကြပါရစေ ပြည်သူ့သမ္မတမြန်မာနိုင်ငံတော်နိုင်ငံတော်သမ္မတဦးသိန်းစိန်သည်တရုတ်ပြည်သူ့သမ္မတနိုင်ငံဘူအုံမြို့မှာကျင်းပပြုလုပ်မည့်ဘူအောဖိုရမ်အစည်းအဝေးသို့တက်ရောက်ရန်အတွက်ဒီကနေ့မနက်ပိုင်းမှာနေပြည်တော်မှအပြည်ပြည်ဆိုင်ရာမြန်မာလေကြောင်းအထူးလေယာဉ်ဖြင့်ထွက်ခွာခဲ့ရာဒေသစံတော်ချိန်မွန်လယ်တနင်္လာနေ့နေ့နှစ်ဆယ်မှာတရုတ်ပြည်သူ့သမ္မတနိုင်ငံဟိုင်နန်ပြည်နယ်ဆန်ယာမြို့သို
Nangano Tamra A, Tiopizu Tamra Nanga, Nanganyai Winni Tana, Dutia Winni, Mr. Li Yu Chang, Hainan Pine, Dutia Ocho Yemu, Mr. Wan Lu, Nimanangan Saya, Tio Nanga, Tamaji, Mr. Yan Hulan, Asha Dita Saya, Tio Nanga, Ye Tu Kuzle, Mr. Wayan Fan, Tio Nanga Saya, Nimanangan Tamaji Utin U, Tayo Winamiani, Hainan Pine, Suya Puema, Tawin Shidurua, Saya Mu, Pi Saya Lizay Ma, Chuzu, no Sajabari. Erinau, Nangano Tamradi, Kita Dekome, Sayam Yushi, MGM Grand Hoteldo, Moto Yenpin, Yoshi Javarishi. Tiopidu Tamra Nanga, Sayam Yuma Yoshinidi, Piazu Tamra Yamanangano, Nangano Tamra Utein Saya, Tiopidu Tamra Nanga Tamra, Mr. Shi Chimpinga, Digini Yeni, Dita Sanoji, Yeninga Naiwema, Sayam Yushi, Sharanton Hotel Nyakin Yema, Gompu Juzuari. ชีอูซอนายงโนตัมราดีกงพิวจูซูเวคานาจินปายาดูยอกชิลายาติยุปิดูตัมรานายงตัมราก็ยินดีเข้มเมนซัวจูซูนุซัปปาลีอะรีนาวนายงโนตัมราอาติยุนายงบะมาเตยอกลาจาดูเมียเนเมซัปปีบาลี Laru, Nangano Tamragali, Lagone to Gongju Juzuwe, Canado, Tayo Laja Dumiani, Piale Mesepi Vari. Arena, Nanangan Tamarudi, Gongju Tapui, Ali Pujingo, Can you Javari? Chema, Nangano Diwanga, Piazu Tamra, Yamananganone, Tiokidu Tamra Nanganui, Nangano the Chemiago, Gongju Diho Javari.
အဲ့နောက်နှစ်နိုင်ငံသမ္မတတို့ဒီဂုံပြုတက်ဖွဲ့ကိုဆက်စီပါလေ တမရော်ကြီးဘူတင်နန်းကြောင့်ဘူလောင်းတင်နန်းအမှတ်စဉ်136သူရတက်ခွေတင်နန်းစဉ်ဂုံပြုစီရပြခန်းနာကိုဒီကနေ့မနက်9နာရီခွဲကဘာထူးတက်မြို့တမရော်ကြီးဘူတင်နန်းရောင်စီရပြခွဲမှာကျင်းပရောင်တမရော်ကာကွယ်ဦးစီးချုပ်ကိုစားဒုတိယတမရော်ကာကွယ်ဦးစီးချုပ်ကာကွယ်ဦးစီးချုပ်ကြီးဒုတိယဗိုလ်ချုပ်မှုကြီးသီရိပြန်ချီဆိုဝင်တက်ရောက်မိန်ကွန်ပြောကြားပါတယ်အခမ်းအနားတွင် ဒုတိယတက်မတော်ကာကွယ်ဦးစီးချုပ်ကာကွယ်ဦးစီးချုပ်ကြီးဒုတိယဗိုလ်ချုပ်မှုကြီးသီရိပြန်ချီဆိုဝင်သည်ဘူလောင်းတက်ခွဲများ၏အလေးပြုခြင်းကိုခံယူ၍ဘူလောင်းတက်ခွဲများကိုဆက်စီပါသည် ဒီနောက်ဒုတိယဗိုလ်ချုပ်မှုကြီးတည်ပြန်ချီဆိုဝင်ပြီးဘူလောင်းတက်ခွဲများ၏အနည်းလျှောက်အမြင့်လျှောက်တို့ဖြင့်ခြိတက်အလေးပြုခြင်းကိုခံယူပါသည်
အဲ့ဒီနောက်ဒုတိယဘုဂျုံမှုကြီးတိတိပြန်ချီဆိုဝင်ကတမရော်ကြီးဘုသင်္တန်းကျောင်းဘူလောင်တင်တဲ့အမှတ်စဉ်136သုရတက်ခွဲမှာအကောင်းဆုံးဘူလောင်စုရရှိသူဘူလောင်အမှတ်စဉ်196ခုနဲ့ဘူလောင်စုသူအား ဆလဘီဒုတိယတက်မတော်ကာဝေးဦးစီးချုပ်ကာဝေးဦးစီးချုပ်ကြီးဒုတိယဘုဂျုံမှုကြီးတိတိပြန်ချီဆိုဝင်ကတင်နန်းစင်းပူလောင်များအားမိန်ကွန်းပြောကြရမှာဒီကနေ့ဒီရဲဘော်တို့ဤဘဝတစ်စစ်ချိုးပြောင်းလဲသည့်နေ့တစ်နေ့ဖြစ်တယ်လို့တက်မတော်အတွက်မျိုးဆက်သစ်ဆွမ်းအားစုများအားသစ်လောင်သည့်နေ့လည်းဖြစ်ကြောင်းတက်မတော်ကြီးတွင်အရေးချင်းပြေဝါသောရရှိများဖြစ်ပေါ်လာစေရန်နှင့်ခြေလျင်တက်စုတစုကိုပိုင်နို
ဒီအုပ်ပြည်သူတမရနိုင်ငံနိုင်ငံသားဤဝန်ကြီးဌာနဒုတိယဝန်ကြီးမစ္စတာဒူဒီယာဝန်ကြီးအင်အားတောင်းတင်ပြီးစွမ်းရည်ထက်မြက်သည့်ခင်မီမျိုးချစ်တမရော်အဖြစ်တည်ဆောက်သွားသည့်နေရာတွင်တဦးချင်းအရေးချင်းပြေဝသည့်စစ်ဖက်အရာရှိများဖြစ်အောင်ကြိုးစားကြပြီးမိမိတမရော်ကိုစီလုံးညီညွတ်အောင်တည်ဆောက်သွားကြရန် တယ်လို့တွေ့တာမကနိုင်ငံရဲ့လူမျိုးအတွက်ပါအကူအထားပြုရသည့်အနာဂတ်စစ်ကောင်းဆောင်များဖြစ်လာအောင်ကြိုးစားကြရန်မိမိတပ်ဖွဲ့ဝင်များကိုပိုင်ပိုင်နိုင်နိုင်ဦးဆောင်ပေးနိုင်သည့်ကောင်းဆောင်ကောင်းများဖြစ်အောင်ကြိုးစားကြရန်ဒုတာဝန်ရေးသုံးပါးကိုကာကွယ်ဆောင်ရှောက်ရင်နိုင်ငံတော်တည်ငြိမ်အေးချမ်းရေးနှင့်ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းများတွင်ကြာရခန်းကဏ္ဍကနေပါဝင်ဆောင်ရွက်ကြရန်တ
Sidiya Kana Ma Pianli Trakwa Dwabari. စီရီပြခန်းနာပြီးတွင်ဒုတိယတက်မတော်ကာဝေးဦးစီးချုပ်ကာဝေးဦးစီးချုပ်ကြီးဒုတိယဗိုလ်ချုပ်မှုကြီးတည်တည်ပြန်ချီဆိုဝင်သည့်ကာဝေးဦးစီးချုပ်ယုံကြည်မှတက်မတော်ရရှိခြင်းများအစီပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုတို့နဲ့အတူအေးရိတ်တာခမ်းမမှာထူးချွန်စုရဘိုလောင်စုတူနယ်၎င်းတို့ရဲ့မိဘများအတွေ့ဆုံ၍ဂုံပြုအမှားစကားပြောကြားခဲ့ပါတယ်ရှင် English language training program English language training program Open Society Foundation, OSF, Anyinza Tamaji Utang Tone, Myanmar Scholarship Alumni, Association MSEE, Kuzale, Dozima Une, Talking Kinwenuga, Tenan Season Yago, Piojagavi, Loto Yi Dui Mintingi, Jijemu Apwe, Adriimu Ula Miuga, Loto Yi Dui Mintingi, Kepsti Building Association Yane Patapi, Shilin Piojagavari. Eritenangu, Solana Sashi Yaniti, Jimpa Dama Pitelu, Tishia Varishi. မြန်မာနိုင်ငံမှာချစ်ကြည်ခီရောက်ရှိနေတဲ့စင်ကာပူတမရနိုင်ငံတမရဒေါက်တာတိုနီတန်ကင်မင်းစနီမစ္စမေရီတန်တို့ဦးဆောင်တဲ့ချစ်ကြည်ကိုယ်စားလှယ်ဖွဲ့ဟာဒီကနေ့မုံလွေ၂နာရီမိနစ်20မှာအထူးလေယာဉ်ဖြင့်ရန်ကုန်မြို့မှပြန်လည်ထွက်ခွာသွားရာဟိုတယ်နှင့်ခီးသွားလာ၏ဝန်ကြီးဌာနပြောင်းစုဝန်ကြီးဦးထီအောင်နှင့်စနီဒေါ်ချောရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးမြင့်စွေနှင့်စနီဒ
Tamaning and Saya, Singapore Tamaning and Tamaji, Mr. Chong He Rupokne, Sanine, Tawan Shidruga, Yangon Pibi Saya Lise Ma, Pusang no Sajawarishi. Agunaso, Joran Angama Chipwagiri, Alutama Yiki Sarune Patapi, Trinza Shilemote Yapilo Tetringo Timpi Rami. Joran Angam, Brandam Yu, Century Miracle Apparel Manufacturing Company Limited, Tejo Sayoma Chipwagiri, Yama Lutama Yaki Sane Patapi, Alutama Lokaine, Lumupulo Yuini Tana Manyan Jaimu, Uon Tiwene, Dutianyan Jaimu, Totengi Yetunuha, Joran Anganu Toyakevi, Eike Sago, Pishin, Sanya Kajin and Patayui, Trinza Shilemwegu, Digani Manet Senai Wema, Winji Yung Sui Kamama, Pilo Kevari.
ตรงนี้จะเชื่อเลยว่ามาเอาแต่มาหนุนใจอุจิธานาหนุนใจมือจะอุ้มอยู่เอางาเจ้าเรนนายเงี้ยซีเอ็มจีเทโจเซย์มาพิพากษาเรื่องเลือดเชนเนี่ยมาเอาแต่มาเนี่ยจ้าอันนี้พ่อมุขพิเศษมาอีสเรนนายเงี้ยชิมีมาแต่ยงอ่ะกุญย์สาวเย็บมือมีอ่ะเอาแต่มาเล่ากันเนี่ยลุงผู้ลอยวันนี้ธานาก้ากุญย์สาวเย็บมือมีอ่ะกูเล่ากันเอาแต่มาเล่ากันเนี่ยลุงผู้ลอยวันนี้ธานาก้ากุญย์สาวเย็บมือมีอ่ะกูเล่ากันเอาแต่มาเล่ากันเนี่ยล
ဒီကနေ့ညပြည်တွင်းသတင်းအစီအစဉ်များကြားရှိခဲ့မှုနဲ့ပတ်သက်ပြီး၎င်းအဲဒီဆက်ရုံတို့အဆိုပါလုံတမများကိုဆေးလွှတ်ခဲ့တဲ့ပုဂ္ဂိုလ်က၎င်းကိုယ်တိုင်ဖြည့်ရှင်းဆောင်ရွက်ပေးခဲ့မှုများကို၎င်းယခုဖြစ်စဉ်ကဲ့သို့တရားမဝင်အေဂျင်စီများမှတရားမဝင်ဆေးလွှတ်မှုမျိုးနောက်မှမဖြစ်ပေါ်စေရည်တရားဝင်လမ်းကြောင်းပေါ်သို့ရောက်ရှိစေရန်ပူးပေါင်းဆောင်ရွက်ရည်တို့ကိုဆွေးနွေးခဲ
season uro, timawe ketakanaya navio, nanganagadre miago, masu tuzanwega, selectin piapi ma pipaishi.